ဟောင်းနှွှဲနေတဲ့ပစ္စည်းတွေနှစ်ပေါင်းများစွာအသုံးပြုခဲ့ကြတဲ့ပစ္စည်းတွေကိုမြင်တွေ့ရတာဟာအတော်လေးတော့စိတ်ကျဉ်တာဖို့ကောင်းတယ်လို့ခံစားရနိုင်ပါတယ်။ဒီအရာတွေထဲမှာတော့သူတို့ရဲ့လမ်းကြောင်းတစ်လျှောက်ရှိသမျှအရာတွေအားလုံးကိုစားတောက်ဝါမျိုးတဲ့တစ်ပင်တွေကလည်းရည်ကျင်စရာကြောက်စရာပုံစံမျိုးဖြစ်နေတဲ့တင်တို့ရဲ့ခလီးဘွားကအမှတ်တရတွေအထိပါဝင်နေတတ်ပါတယ်။ဒီတော့ကျွန်တော်တို့အရာဝတ္ထုတချို့ကိုအချိန်ရဲ့တိုက်စားမှုကြောင့်ဖြစ်ပေါ်လာတဲ့အံ့ဩစရာပုံစံတွေကိုအတူတူလေ့လာကြည့်အောင်ပါ။ကဲအစင်းသင်းဖြစ်ပြီဆိုရင်တော့အခုပဲဒီအဆီဇင်လေးစလိုက်ရအောင်။ Golf Yai Polo ကျွန်တော်က Golf Yai ရတာကိုဝါသနာပါတဲ့သူတယောက်တော့မဟုတ်ပေမယ့်အဲ့ဒီအဖြူရောင်ဘောလုံးလေးတွေကိုအချိန်နဲ့အမျှထောင်ပေါင်းတန်းပေါင်းချီအောင်ရရတာကိုသဘောကျတဲ့လူတွေကလည်းအများအပြားရှိနေကြပါရဲ့။အဲဒါကိုလည်းအကျိန်ပေါင်းများစွာရိုင်းနှက်ခံထားရတာကြောင့်အတော်လေးပျက်စီးဟောင်းနှံနေတဲ့ဒီအဖြူအောင်ဘောလုံးလေးကလည်းအခိုင်အမာတက်တည်ပြနိုင်မှာပါ။ဒီရဟာအတော်လေးဟောင်းနှံနေပြီဖြစ်ပြီးအခုအချိန်မှာတော့သူ့ရဲ့မျက်နှာပြင်ပေါ်ကအချိုင်တွေတောင်မရှိသလောက်နှီးပါးကိုဖြစ်နေပါပြီ။ဒီ Golf Yai ဘောလုံးရဲ့အချိုင်လေးတွေဟာဘောလုံးကလေထဲမှာဖြတ်တန်းသွားတဲ့အချိန်မှာလေရဲ့ဆွဲယူမှုကိုတည်တည်တသာရှော့ချကာကွယ်ပေးနိုင်ပြီးဘောလုံးကိုဝိုးဝေးပြအောင်ကူညီပေးတာလည်းဖြစ်ပါတယ်။ဒီတော့ဒီဘောလုံးကိုအချိန်ကြီးထောင်ပေါင်းတန်းပေါင်းချီအောင်အသုံးပြုပြီးသွားတဲ့အချိန်မှာဘလို့ဖြစ်မဲလို့ထင်ပါသလဲ။ဒီဘောလုံးကိုအချိန်ထောင်ပေါင်းချီအသုံးမပြုရသေးခင်မှာတော့တင်းအနေနဲ့ဒီဘောလုံးဟာတဖြည်းဖြည်းနဲ့အဝေးကိုမပြေးနိုင်တော့ပဲဒီရိုတိုက်ဆွဲနေပြီလို့ပြောလာနိုင်ပါတယ်။တကားကြိတ်chain နဲ့ chain တဲ့တကားတွေဟာအရာအလုံးအတွက်အသုံးပြုနိုင်ပြီးတကားတွေပိတ်တာကနေပရင်ပေါက်တွေကိုပိတ်မသွားအောင်ထိန်းထားတဲ့အထိလည်းအသုံးပြုနိုင်ကြပါရယ်။ဒါပေမဲ့ဒီ chain ရဲ့ရွေးရှားမှုတွေဟာအစင်းရတွေဖြစ်ပေါ်တက်လေရှိပြီးမျက်နှာပြင်ပေါ်မှာအခုလိုမျိုးပဲထူးထူးဆန်းဆန်းအမှတ်သားတချို့လည်းဖြစ်ပေါ်တက်လေရှိပါရယ်။လေးလံတဲ့ chain ဟာနှစ်ပေါင်းများစွာကြာအောင်လဲပက်ရွေးရှားပြီးတဲ့နောက်မှာတော့သူ့ကိုတက်ဆင်တဲ့အုံနေရံပေါ်မှာအခုလိုမျိုးပြည့်ပြည့်စုံတဲ့ sign ပုံစံတစ်ခုဖြစ်ပေါ်လာစေပါရယ်။ကြည့်ရတာကတော့ကျွန်တော်လေးတခြားထူးဆန်းတဲ့ဗီဒီယိုတွေလိုပဲဒီတပ်ပုံကို save ထားမိလိုက်မယ်လို့တော့ထင်ပါရဲ့။ရွှန်းရှားပွဲကောင်း စဉ်းစားကြည့်မယ်ဆိုရင်တော့ကျွန်တော်တို့ဟာတူညီတဲ့ခေါင်းပေါ်မှာတညကို6နာရီကနေ7နာရီထိအိပ်ဆက်ခြင်းနဲ့အချိန်ကုန်ဆုံးကြလေရှိပါရဲ့။ကျွန်တော်တို့အများစုဟာဒီအရာကိုမကြခနာဆိုသလိုတန်ရှင်းပေးသင့်မိမယ်တခါတရံနှစ်ပေါင်းများစွာကြောင်းဒါမှမဟုတ်ဆယ်စုနှစ်တစ်ချို့ကြောင်းတန်ရှင်းမလုပ်တာမျိုးလည်းဖြစ်ကောင်းဖြစ်နိုင်ပါရဲ့။ပြောရမယ်ဆိုရင်တော့ခေါင်းကိုတန်ရှင်းမလုပ်မိတာတခါတရံကျွန်တော်လည်းဒီလိုမျိုးပါပဲ။ဒါပေမဲ့ကျွန်တော်တို့လည်းနှိုင်းရှင်းမယ်ဆိုရင်တော့ဒီခေါင်းပိုင်ရှင်ကတော့အတော်လေးကိုစိုးဝါလွန်လာတဲ့မြင်ကွင်းကိုသင်တို့မြင်တွေ့ရမှာပါ။အခန်းထဲမှာကဒီခေါင်းကိုပဲမြင်တွေ့ရရုံနဲ့မဟုတ်ပဲသူဟာစလိတ်တောက်တာအိတ်တာနဲ့ဗီဒီယိုဂိမ်းကစားတာတွေကိုအရာပေါ်မှာနှစ်ပေါင်းအတော်ကြာပြုလုပ်ခဲ့တယ်ဆိုတာကိုသိသာစေခဲ့ပါရဲ့။ချွေးတွေနဲ့စလိတ်ငွေတွေဟာလည်းအချိန်တော်ကြာတဲ့အများတဖြည်းဖြည်းခေါင်းကိုမဲညစ်လာစေပြီးနောက်ဆုံးမှာတော့သူဝယ်လာခဲ့တော့ကအစ်တစ်ခုနဲ့လုံးဝကွာခြားသွားပါတော့တယ်။ဟုတ်ပါတယ်။ဒါအတော်လေးယွန်ရှာပွဲခေါင်းတာတော့အမှန်ပါ။ဂျီနဲ့ပြုလုပ်ထားတဲ့ပစ္စည်းတင်းတို့လည်းတရားသူကြီးတွေအသုံးပြုလေးရှိတဲ့သေးငယ်တဲ့တူလေးကိုမြင်တွေ့ဘူးကြမှာပါ။သူတို့ဟာတရားရုံးမှာထောင်နဲ့ကြခံသည်ဖြစ်စေလုတ်ကင်းခွင့်ပေးဆောင်ရမယ့်ရော်ကြီးစသဖြင့်အမိန်ချတိုင်းသူရဲ့တူလေးနဲ့သူတို့ရဲ့ခုံကိုထူရိုက်ကြလေးရှိပါတယ်။အဲ့ဒီတူလေးကိုတော့ gravel လို့ခေါ်ကြပြီဒါကတော့အသစ်စစတူတစ်ခုနဲ့နှိုင်းရှင်ပြသထားတာပါဒီတူဟာအချိန်မောင်းများသွားထူရိုက်ပြီးတဲ့အချိန်မှာတော့သူ့ရဲ့မျက်နှာပြင်တစ်ဖက်ဟာပြသွားခဲ့ပြီးကျွန်တော်လည်းအဲ့ဒီတူကိုတွေ့တဲ့အချိန်မှာတော့ဒီတရားသူကြီးဟာလူဘလောက်များကိုအမိန်ချခဲ့တယ်လဲဆိုတာတွေးတော်မိပါတော့တယ်ဒါပေမဲ့တခုရှိတာကတရားသူကြီးကအမှန်တကယ်ဆန္ဒရှိမယ်ဆိုရင်တော့မှဒီတူလေးဟာကြီးနဲ့ပြုတ်လောက်ကြလိမ့်မရှိပါဘူးဒီဟာဆင့်တူပေမဲ့တကယ်တော့ဒါဟာတကယ်တမ်းကြီးနဲ့ပြုတ်လောက်ထားတဲ့စေးတံတစ်ခုဖြစ်ပါတယ်ဆေးရွက်တွေကိုခွက်ရဲတစ်ဖက်မှာထည့်ပြီးမီးညှိတဲ့အခါမှာတော့ဒီယာရီအလုံးဟာလောင်ကျွမ်းပြီးတဲ့အချိန်မှာပြရီအပြင်ပြန်ထုတ်လိုက်ရပြီးနောက်ထပ်ဆေးရွက်တွေပြန်ပြီးဖြည့်ရတာဖြစ်ပါတယ်။ဒီယာကို9နှစ်ကျော်လောက်အသုံးပြုပြီးတဲ့နောက်မှာတော့အချိန်ပေါင်းထောင်ပေါင်းချီအောင်ပြရီကိုခောက်ထုတ်ထားတဲ့ Reddit user တယောက်ရဲ့ကြေးဆေးတံကတော့အစ်တတစ်ခုနဲ့နှိုင်းရှင်မယ်ဆိုရင်တော့အစွန်းဘက်ဟာလုံးဝကိုပြားနေခဲ့ပါတယ်။စလိတ်တောက်ခြင်းဟာတင်းတို့ရဲ့ကြာမကြီးကိုအတော်လေးစိုးဝါတဲ့အရာဖြစ်စေတာကြောင့်ဒီလိုအရာမျိုးတွေရက်လိုက်ဖို့ဆိုတာကလည်းတင်းအတွက်စိတ်ကျဉ်တဲ့စရာတစ်ခုဖြစ်လာစေမှာပါ။ဟောင်းနှွှဲနေတဲ့အယုတ်တမိုင်းတစ်လျှောက်လူကြိုက်အများဆုံးဇက်ကောင်တွေတဲ့ကတစ်ခုဖြစ်တဲ့လိမ့်နေကြလို့ခေါ်တဲ့တရေပြောင်းလိမ့်တွေဖြစ်ကြပြီး1984ခုနှစ်မှာတော့ Cosmic Boat တွေကတစ်စင်းမီဒီယာပေါ်တွေရောက်ရှိလာပြီးယနေ့ခေတ်တိုင်အောင်လူကြိုက်များကြော်ကြားနေစေပါသူတို့ကိုကာတွန်းတွေ live action တွေ TV show တွေ video game တွေစတဲ့ရုပ်ရှင်တွေမှာလည်းမြင်တွေ့နိုင်မှာပါ
ဒါပေမဲ့ကျွန်တော်ကြိုက်စွန်းတစ်ခုကတော့1993ခုနှစ်ကထွက်ရှိခဲ့တဲ့ live action တစ်ခုပဲဖြစ်ပါတယ်။ဒီစကားတွေမှာတော့သူတို့ဟာ comic တွေကလက်တွေရဲ့ဝတ်စုံအတိုင်းဝတ်ဆင်ကြပြီးကံမကောင်းစွာနဲ့ဒီပုံစံတွေဟာကြာရှည်မခံခဲ့ပါဘူး။နောက်ပြီးတင်းတို့လည်းအပြာရောင်မျက်နှာဖုံးနဲ့လိမ့်နေကြကိုမှတ်မိကြအောင်မယ်လို့ထင်ပါတယ်။2019ခုနှစ်မှာတော့ငကူမူလာပုံစံဝတ်စုံကနေဟောင်းနှံပျက်စီးသွားတဲ့အခုလိုပုံစံကိုမြင်တွေ့ရမှာဖြစ်ပြီးတတန်းအားဖြင့်ကတော့နှစ်ပေါင်း20လောက်ရှိပြီဖြစ်ပါတယ်။ဒါကိုမြင်တွေ့ရပြီးတဲ့နောက်ပိုင်းမှာတော့ကျွန်တော်ရဲ့ကလေးဘွားတွေကအမှတ်တရတစ်စိတ်တစ်ပိုင်းဟာဖျက်ဆီးခံလိုက်ရတယ်လို့ပါ။သူရဲ့ဝတ်စုံဟာရာဘာဇီးနဲ့ပြုလုပ်ထားတာဖြစ်ပြီးဒူကောင်နဲ့တံတောင်စစ်အကာအကွယ်တွေကိုတော့လေသာနဲ့ပြုလုပ်ထားတာပါ။နောက်ပြီးသူ့ရဲ့မျက်လုံးနဲ့သွားတွေကိုတော့ plastic ပုံစံတွင်းထားတာဖြစ်ပြီးနောက်ဆုံးမှာတော့မာကျောတဲ့ပုံစံတွင်းထားတဲ့အပိုင်းတွေသာမပြောင်းလဲပဲရှိနေခဲ့ပြီး rubber ဇီးတွေဟာလည်း6သွေးကျေးမွှားသွားတာကြောင့်ဒီလိုနဲ့ပဲဝတ်စုံဟာအခုလိုမျိုးလုံးဝကိုဟောင်းနှံပျက်စီးလူနီးပါဖြစ်ခဲ့ရပါတယ်။ဒါပေမဲ့လည်းဒီအရာကို2019ခုနှစ်မှာလေးလံတင်ရောင်းချခဲ့ပြီးဒေါ်လာ15,000ရရှိခဲ့ပါတယ်။ဘယ်လိုပဲဖြစ်ဖြစ်ပါလိမ့်နေကြအပြာကောင်ကတော့အခုချိန်ထိကျွန်တော်တို့အကြိုက်ဆုံးစကောင်တစ်ခုဖြစ်နေစေပါအရေးရဲ့တိုက်စားခြင်းတင်းတို့အနေနဲ့ဘယ်လိုမျိုးခံစားရမလဲဆိုတာမသိပေမဲ့ကျွန်တော်တို့စိတ်အနှောက်အယှက်ဖြစ်စရာအကောင်းဆုံးအရာတစ်ခုကတော့ရေပိုက်ကောင်းကနေရေတစက်စက်ကျတဲ့အတန်ပဲဖြစ်ပါတယ်။ဒီအတန်တွေဟာစူဂျန်ယုံသာမကပဲဒီလိုမျိုးတစက်စက်ကျတဲ့ရေတွေဟာလေတင်းတို့ရဲ့ပကံစေးကံကိုပျက်စီးနိုင်ပါတယ်။ဒီတော့တင်းဟာကျွန်တော်ပြောတာမဖြစ်နိုင်ဘူးလို့ထင်နေဆိုရင်တော့ဒီပုံကိုကြည့်ရှုကြည့်လိုက်ပါဦး။ဒီတပ်ပုံကိုတော့ Reddit user တဦးကတင်ပေးထားတဲ့ပုံဖြစ်ပြီးအများဆုံးတန့်ဝင်ကမ်းမှာရိုက်ကူးထားတာပဲဖြစ်ပါတယ်။တကယ်တမ်းဝင်ခံရမယ်ဆိုရင်တော့ဒါဟာရေတစက်စက်ကြတဲ့ရေပိုက်ကောင်းကြောင့်ဖြစ်ခဲ့တာမဟုတ်ပဲရေတစက်စက်ကြတဲ့စက်ပြာရည်စက်ကြောင့်အခုလိုဖြစ်ခဲ့ရတာပါ။အားပြောတဲ့အခလိုင်းပါဝင်တဲ့အရာတွေဟာတောက်လျှောက်ဆိုသလိုတစက်စက်ကြဆင်းနေခြင်းကရေစည်းပြွန်တာကတထုဝင်ကိုတိုက်စားခဲ့ပြီးနောက်ဆုံးမှာတော့အခုလိုမျိုးဟောင်းနှံပျက်စီးရပါတော့တယ်။ကျွန်တော်ကတော့ပိုက်ပြင်စရာတရားမဟုတ်ပေမဲ့အဲ့ဒီလိမ္မော်ရောင်နဲ့အဝါရောင်တွေဟာကြေးနီနဲ့ကြေးဝါဖြစ်နိုင်တယ်လို့ယူဆမိပါတယ်။တကယ်လို့ကြီးနေတဲ့ထဲမှာပိုက်ပြင်စရာတွေပါဝင်ခဲ့မယ်ဆိုရင်တော့ဒီအရာတွေဟာအမှန်တရားဖြစ်နိုင်မလားဆိုတာကိုကျေးဇူးပြုပြီး comment မှာပါဝင်ဆွေးနွေးပြီးသွားလိုက်ပါဟင်းချက်ရောင်းမဒီဘေကျင်းကနှိုင်းရှင်ပြသထားတဲ့တသားစုံနှစ်ခုကတော့ Oma Embassy ကဖြစ်ပြီးသူ့ရဲ့အဖေကလွန်ခဲ့တဲ့20တုန်းကဝယ်ပြီးထားတာဖြစ်ပါတယ်သူရဲ့မိသားစုကနေစဉ်နေတိုင်းလိုလိုဒီဇွန်နဲ့ချက်ပြုတ်ကြလေရှိပြီးဘယ်ဘက်ရောညာဘက်ဇွန်မှာအမျိုးအစားတူတူဖြစ်မယ်လို့တော့ထင်မိပါတယ်။ညာဘက်ဇွန်ကတော့အချိန်မောင်းများသောအသုံးပြုထားတာကြောင့်ပို့ပြီးဟောင်းနှံပျက်စီးနေပုံရပြီးသူ့ရဲ့ထိပ်ပြားဟာအတော်လေးပါးလွှာနေခဲ့ပါပြီ။ကြည့်ရတာကတော့ဒီမိသားစုဟာချက်ပြုတ်ရတာကိုတကယ်ကိုသဘောကျနှစ်သက်မဲ့ပုံပါ။ဟုတ်ကဲ့ပါခင်ဗျာကျွန်တော်ခုတင်ဆက်ပေးခဲ့တာတွေကတော့အချိန်ရဲ့တိုက်စားမှုကြောင့်ဖြစ်ပေါ်လာတဲ့အရာဝတ္ထုတချို့ရဲ့အန်ဟောစရာပုံစံတွေကိုတင်ဆက်ပေးခဲ့တာပါတင်းတို့လည်းအခုလိုမျိုးအချိန်ကာလကြာမြင့်လာကြောင်းအန်ဟောစရာပုံစံတွေဖြစ်လာတဲ့တင်းတို့ရဲ့ဟောင်းနှံတဲ့ပစ္စည်းတွေအကြောင်းရှိရင်လည်းပြောပြပေးသွားပါဦးဒီစီဇန်လေးကိုသဘောကျမယ်လို့တော့ထင်ပါတယ်ဒီတော့ကျွန်တော်ခုတင်ဆက်ပေးခဲ့တဲ့အရာတွေထဲမှာဘယ်တစ်ခုကပရိသတ်တွေအတွက်ဆွဲဆောင်မှုအရှိဆုံးနဲ့သဘောကျစေဆုံးဖြစ်ခဲ့တယ်လဲဆိုတာကိုလည်း comment မှာပါဝင်ဆွေးနွေးပေးသွားဖို့တောင်းဆိုရင်ဒီကနေ့စီဇန်လေးကိုတော့ဒီနေရာမှာပဲအဆုံးသတ်လိုက်ပါရခင်ဗျာအားလုံးကိုကျေးဇူးတင်ပါတယ်